အားလုံးပဲမင်္ဂလာပါ Sonic Generation နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညထွက်မဲ့ data တွေနဲ့ပတ်သက်ပြီးတော့မှကမ္ဘာရွှေဈေးကွက်ရဲ့လာရာကိုကျွန်တော်မြင်တွေ့မိသလောက်လေးသုံးသက်မျှဝေပေးသွားမှာဖြစ်ပါတယ် Okay ပါကျွန်တော်တို့ဆက်ပြီးတော့မှကြည့်လိုက်အောင်ပါနော်ကျွန်တော်ပထမအဆုံးအနေနဲ့ XAUUSD chart ကိုကျွန်တော် monthly chart နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီပုံမှာအမြင့်ဆုံးဖြစ်ထားခဲ့တဲ့ double top ပုံစံမျိုးလေးကိုတွေ့ရပါလိမ့်မယ်ဆိုတော့ double top ရဲ့ထုံးစံအတိုင်းပေါ့နော်ကျွန်တော်ဒီမှာ M shape ပုံစံမျိုးလေးဖြစ်နေတယ်ဆိုတော့ဒီ M shape က neckline ကိုလာပြီးတော့မှ touch ဖြစ်နေပြီပေါ့အော်ဒါကုန်တဲ့အချိန်ကျတော့မှကျွန်တော်ဒီနောက်ဆုံး candle လေးက confirmation ရပါလိမ့်မယ်နော်အဲ့တော့ confirmation မရသေးခင်မှာတော့အခုချိန်မှာကျွန်တော်တို့ဒီ neckline ကို breakout ဖြစ်မဖြစ်ဆိုတာလေးကိုတော့ကျွန်တော်တို့အတည်ပြုလို့တော့မရသေးဘူးเนาะအဲ့တော့ double top pattern လေးဖြစ်နေတယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့မြင်ရတယ်ဟုတ်ပြီနောက်တစ်ခါကျွန်တော် weekly check ကိုသင်ကြည့်အောင်ဆိုတော့ weekly check ကိုကြည့်လိုက်တဲ့ချိန်ကျတော့ကျွန်တော်ဒီမှာခုနက double top နဲ့ရှိနေတဲ့ဟာလေးကเนาะကျွန်တော်ဒီမှာ rectangle ပုံစံမျိုးလေးတွေ့ရပါလိမ့်မယ်เนาะ rectangle ဖြစ်နေတဲ့ပုံစံလေးတွေ့ရလိမ့်မယ်ဆိုတော့ rectangle ပုံစံထဲမှာပြီးခဲ့တဲ့တစ်ပတ်ကပိတ်သွားတဲ့ဈေးဒီ rectangle ရဲ့အောက်မှာ body လေးကနည်းနည်းလေးဖောက်ပြီးတော့မှဆင်းနေတာလေးကိုတွေ့ရလိမ့်မယ်နော် rectangle ဒီ body ရဲ့အောက်မှာနည်းနည်းလေးကျော်ပြီးတော့မှဆင်းနေတာလေးကိုတွေ့ရလိမ့်မယ်ဆိုတော့ဒါတစ်ချက်ပေါ့ဆိုတော့ဒါဆိုလို့ရှိရင်ဒီ rectangle ကိုကျွန်တော်တို့က body နဲ့ breakout ဖြစ်သလားဆိုတာကျွန်တော်စဉ်းစားစရာပေါ့နော်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီမှာ trend line ပေါ့ trend line ဆွဲထားတယ်ကျွန်တော်တို့အဲ့ဒီ trend line ဒီဒါ weekly trend line ဆွဲထားတဲ့အထက်မှာကျွန်တော်ဒီလောက်ကနေနော် April 2000ခုနှစ်လောက်ကနေစပြီးတော့မှကျွန်တော် trend line တစ်ခုရတယ်အဲ့ဒီ trend line ကြီးကတော့ဒါ main trend line ကြီးပေါ့အဲ့တော့ဒီထဲမှာပဲကျွန်တော်တို့ကနောက်ထပ် trend line တစ်ခုထပ်ပြီးတော့ရတယ်ဒီ trend line ဒီလည်းပဲထိချက်အားဖြင့်နော်ဒါထိချက်ကောင်းတယ်လို့ပြောလို့ရတယ် strong ဖြစ်တယ်လို့ယူဆလို့ရနိုင်တဲ့အနေအထားမျိုးပေါ့နော်ဒီမှာဒီနေရာမှာဘာဖြစ်သွားလဲဆိုတော့ breakout ဖြစ်သွားတယ်နော် breakout ဖြစ်သွားတာလေးကိုတွေ့ရလိမ့်မယ်ဆိုတော့ breakout ဖြစ်တဲ့ impulse retrace ဒီမှာ breakout ဖြစ်သွားတဲ့ impulse retrace ဒီကိုလည်းပြန်ပြီးတော့မှဘာလုပ်သွားလဲဆိုတော့ retouch ပြန်လုပ်သွားတယ်နော်အဲ့တော့ဒါဆိုလို့ရှိရင်ကျွန်တော်တို့ down trend တစ်ခုစတင်လာပြီဆိုတာကိုမြင်ရတယ်ပြီးရင် recent high ဖြစ်တဲ့နေရာကိုမကျော်နိုင်သလို recent low ဖြစ်တဲ့နေရာကိုလက်ရှိရောက်နေတာပေါ့နော် recent low ဖြစ်တဲ့နေရာကိုရောက်နေတာဖြစ်တဲ့အတွက်ဒီနေရာလေးကိုသာသူဒီတိတိကျကျဖောက်ပြီးတော့မှဆင်းနိုင်ခဲ့မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ horizon လေးတစ်ခုရှိရပေါ့နော်ဒါကတော့demand zone ပေါ့ဒီ zone နဲ့ထိအောင်ဈေးရောက်နိုင်တယ်အဲ့ဒီမတိုင်ခင်မှာတော့ကျွန်တော်ဒီမှာ1610ဆိုတဲ့ resistance support resistance line လေးအသေးလေးတစ်ခုရှိမယ်ပေါ့နော်အဲ့တော့ तू ကတော့ strong တော့မဖြစ်ဘူးသို့တော့အဲ့ဒီနာလောက်ထိအောင်ရောက်လာနိုင်တယ်ပြီးရင်ဒုတိယတစ်ဆင့်အနေနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဒီမှာ1520လောက်ဖြစ်လိမ့်မယ်နော်1540လောက်ဖြစ်လိမ့်မယ်အဲ့ဒီဝန်းကျင်လောက်ကိုဈေးကရောက်သွားနိုင်ပါတယ်ဆိုရင်ကျွန်တော်ဒီမှာကြည့်ကြည့်အောင်1530နော်1530နဲ့1461ဆိုဒီဇုံက weekly နဲ့ဆိုတော့နည်းနည်းလေးတော့ကျယ်တယ်အဲ့လောက်ထိအောင်ဈေးဒီရောက်သွားနိုင်ခြေရှိတယ်လို့ကျွန်တော်နားလည်လို့ရတယ်နော်အဲ့တော့သူကdown trend အနေနဲ့ဆင်းလာခဲ့တယ်နော် down trend အနေနဲ့ဆင်းလာတယ် impulse ပြီးရင်ဒီဘက်မှာ retrace ပြန်လုပ်တယ်နောက်တစ်ခါဘာပြန်လုပ်လဲဆိုလို့ရှိရင်ကျွန်တော်တို့အောက်ကို impulse အနေနဲ့ပြန်ဆင်းနေတာလေးကိုတွေ့ရမယ်ပြီးရင်ဒီမှာ retrace လုပ်တယ်ဆိုတော့နောက်တစ်ချိန်များထပ်ပြီးတော့မှကျွန်တော်တို့ကဆင်းမယ်ဆိုလို့ရှိရင်1610လောက်ထိအောင်ဈေးဒီရောက်လာနိုင်ကြီးရှိတယ်လို့ကျွန်တော်တို့သုံးသပ်လို့ရတာပေါ့နော်အဲ့တော့နောက်တစ်ချက်ကကြတော့ကျွန်တော်တို့က daily time frame ကိုဆင်ကြည့်အောင်เนาะအဲ့တော့ daily time frame မှာဆိုလို့ရှိရင်လည်းပို့ပြီးတော့မှသိတာထင်ရှားတဲ့ trend တစ်ခုကိုကျွန်တော်မြင်ရလိမ့်မယ် impulse retrace impulse retrace impulse retrace impulse เนาะအဲ့တော့ retrace impulse ဆက်သွားမလားပေါ့เนาะဒါလေးကကျွန်တော်တို့စဉ်းစားစရာအချက်တစ်ချက်ဖြစ်တယ်အဲ့တော့ down trend ကတော့ဒါပို့ပြီးတော့မှခိုင်မာလေးဖြစ်လာပြီဆိုတာလေးကိုမြင်ရလိမ့်မယ်เนาะအဲ့တော့ daily မှာ down trend တစ်ခုဒီဒါခိုင်မာဖြစ်လာပြီဆိုတာဒီကျွန်တော်တို့ daily time frame အရာဆိုလို့ရှိရင်တော်တော်လေးstrong ဖြစ်တယ်လို့တော့ပြောလို့ရတာပေါ့เนาะ
အခုလက်ရှိမှာလည်းပဲဒါပြီးခဲ့တဲ့တစ်ပတ်ကကျွန်တော် rectangle ကိုဒီမှာ body နဲ့ဖောက်ထားရဲဆိုတာဒီနေရာလေးကိုပြောတာပါနော်ဒီတိုင်လေးက body နဲ့ဖောက်ထားတာလေးကိုတွေ့ရလိမ့်မယ်ဆိုတော့အခုဒီမှာဘာလုပ်နေလဲဆိုတော့ consolidated ဖြစ်နေတာပေါ့နော်ဒီနေ့ညသတင်းရှိတာအတွက်လည်းဒါဆယ်လာတွေဘာယာတွေကစောင့်နေတဲ့သဘောမှာကျွန်တော်မြင်တွေ့ရတယ်โอเคအဲ့တော့ဒါက XAU နဲ့ပတ်သက်ပြီးတော့မှထွက်လာခဲ့တဲ့ချက်တွေရဲ့အနေအထားကိုကြည့်ပြီးတော့မှကျွန်တော်တို့သုံးသပ်တာနောက်တစ်ချက်ကကြတော့ကျွန်တော် DXY ပေါ့နော် DXY chart ကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်အောင် DXY chart ကလည်းပဲဒီမှာကျွန်တော်တို့ monthly ကနေစကြည့်မယ်ဆိုလည်းကြည့်လို့ရတယ်နော် monthly ကနေစကြည့်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာအခုလက်ရှိက uptrend လေးအနေနဲ့မြင်ရတယ်နော်ဒီမှာနောက်ဆုံးရှိထားခဲ့တဲ့ resistance ပေါ့နော်ဒီ resistance line ကိုလည်းပဲသူကဒါ breakout ဖြစ်ထားတာလေးကိုတွေ့ရလိမ့်မယ်ဆိုတော့နောက်ထပ် resistance ကဒီအပေါ်120ထိရှိတယ်နော်အဲ့တော့အခုလက်ရှိကတော့110ပေါ့ဆိုတော့အဲ့ဒီထိအောင်120ထိအောင်သူဆက်သွားနိုင်မလားဆိုတာကျွန်တော်စဉ်းစားကြရပါဆိုတော့နောက်တစ်ခါ weekly နဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ရှေ့မှာရှိခဲ့တဲ့ down trend ကိုသူက breakout ဖြစ်သွားခဲ့ပြီနော် down trend ကို breakout ဖြစ်သွားခဲ့ပြီဒီမှာထိချက်တွေရှိခဲ့တယ်ဒီမှာရှိခဲ့တယ်ဒီမှာဘာဖြစ်သွားလဲဆိုတော့ breakout ဖြစ်သွားပြီနော်နောက်တစ်ခုကကျွန်တော်တို့ဘယ်လိုစဉ်းစားလို့ရနိုင်မလဲဆိုရင်ဒါလေးကိုကျွန်တော်ဒီနားလေးလောက်ကနေစပြီးတော့ပဲဖြစ်ဖြစ် ascending triangle ပေါ့နော် ascending triangle ဒီကနေပြီးတော့မှတိုင်းလေးထားလိုက်မယ်ဆိုရင် ascending triangle သို့မဟုတ်ဒါလေးဆိုလဲ rectangle ပေါ့နော်အဲ့တော့ဒါ weekly chart မှာပဲ rectangle အနေနဲ့ရှိနေတာလေးအဲ့ဒီ rectangle ကိုသူကဘာဖြစ်လာလဲဆိုတော့ breakout ဖြစ်သွားပြီဆိုတော့ rectangle ရဲ့သဘောတရားမှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ဒီအမြင့်လောက်အပေါ်ကိုဆက်ပြီးတော့မှတက်ဖို့ရသွားဖို့ရရှိတယ်သွားလို့ရတဲ့အနေအထားရှိတယ်ဆိုတဲ့အတွက်ကြောင့်မလို့ market ရဲ့လာရသည်ဒီအပေါ်ကိုဆက်သွားမလားဆိုတာကျွန်တော်တို့စဉ်းစားကြရပါနော်နောက်တစ်ခါကျွန်တော် daily time frame လေးနဲ့တစ်ချက်ကြည့်အောင်ဟုတ်ပြီအဲ့တော့ daily time frame နဲ့ကြည့်မယ်ဆိုလို့ရှိရင်ဒါ red ဟိုပေါ့ကျွန်တော် DXY chart ကိုကျွန်တော် Fibonacci နဲ့တစ်ချက်တိုင်းကြည့်အောင်0.5 level မှာသူက retrace လာလုပ်သွားတယ်เนาะအဲ့တော့ပြီးရင်ဒါကျွန်တော်တို့အပေါ်ကိုဆက်သွားမယ်ဆိုရင်ကျွန်တော်တို့ဒါ Fibonacci extension နဲ့ကျွန်တော်တို့ဆက်ပြီးတော့မှတိုင်းကြည့်လို့လည်းရပါတယ် sorry ဆိုတော့ DXY အနေနဲ့အနည်းဆုံး 61.8 ဒီကျွန်တော်တို့ဒါ Matic target အနေနဲ့ရောက်သွားနိုင်တဲ့ level ဖြစ်တယ်။နံပါတ်2 target အနေနဲ့ဆိုရင်တော့ကျွန်တော်တို့1 level ထိအောင်ရောက်နိုင်တဲ့ level ဖြစ်တယ်။ဆိုတော့ဒါကကျွန်တော်တို့ Fibonacci နဲ့လေ့လာကြည့်တဲ့ဟာပေါ့။ဆိုတော့ DXY အနေနဲ့ဆက်တက်မယ်ဆိုလို့ရှိရင်ရွှေနဲ့ DXY ရဲ့နော် direction ကဘယ်လိုဖြစ်နေလဲဆိုရင် DXY ကအတက်ဘက်ကိုဦးတည်ထားတယ်ရွှေကတော့အကျဘက်ကိုသွားမလားပေါ့နော်နောက်တစ်ချက်ရှိတာကစဉ်းစားစရာကဒီမှာကျွန်တော်တို့ပြီးခဲ့တဲ့တစ်ပတ်နော်ပြီးခဲ့တဲ့တစ်ပတ်ကြော်လောက်ကရှိထားခဲ့တဲ့အမြင့်ဆုံးနေရာကိုဒီနေ့ရောက်နေတာဆိုတော့ဒီ level ကိုသူဒီ breakout ဖြစ်မလားစဉ်းစားစရာရှိတယ်သို့တော့ trend ရဲ့သဘောတရားအရာတော့ up trend ဖြစ်နေတဲ့အချိန်မှာကျွန်တော်ဒီ resistance တွေကိုကျွန်တော်ကလျက်လျူရှုလို့ရတယ်နော် resistance တွေဒီ strong မဖြစ်ဘူး weak ဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ direction ဒီအပေါ်ကိုဆက်သွားမလားဆိုတာကျွန်တော်တို့စဉ်းစားလို့ရပါတယ်ဆိုတော့ကျွန်တော်ရွှေကိုပဲတစ်ချက်ပြန်ပြီးတော့ကြည့်ကြည့်အောင်နော်ရွှေမှာဆိုလို့ရှိရင်လည်းကျွန်တော် Fibonacci နဲ့တိုင်းလို့ရနိုင်မလားနော်အဲ့တော့ Fibonacci နဲ့သွားမယ်ဆိုလို့ရှိရင်တော့ကျွန်တော် main swing တွေကိုစဉ်းစားမယ်ဆိုရင်သူဒီ lower low ကိုလက်ရှိမှာရောက်ထားတယ်နော် lower low ကိုရောက်ထားတယ်ဒါလေးဒီ swing လေးတွေကသေးနေတဲ့အတွက်ကျွန်တော်တို့ကိုထည့်ပြီးတော့မှမစဉ်းစားတော့
နော်ဆိုတော့ကျွန်တော် Fibonacci တိုင်းကြည့်မယ်ဆိုရင်61.8 မှာ bearish engulfing ဖြစ်ပြီးတော့မှလာကြဆိုတော့ကျွန်တော်61.8 နော်အဲ့တော့61.8 level ကဒါ first target အနေနဲ့ထိသွားပြီဒုတိယ target အနေနဲ့သွားနိုင်တာက1 level ထိအောင်သွားနိုင်တယ်ဆိုတော့ဒီမှာကျွန်တော်ကမန်းထားတဲ့1610 line ကိုလည်းလာပြီးတော့မှကွက်တီရောက်နေတယ်ဆိုတော့ဒီထိအောင်များဆက်ပြီးတော့မှသွားမလားပေါ့နော်ဒါလေးကကျွန်တော်ရဲ့စဉ်းစားစရာချက်လေးဖြစ်ပါတယ်ဆိုတဲ့အတွက်ကြောင့်မလို့ဒီနေ့ည trading ပြုလုပ်မဲ့မိတ်ဆွေတွေအနေနဲ့နော်ည12နာရီခွဲမှာကျွန်တော်တို့ FOMC meeting minute နဲ့နော် interest rate decision ရှိပါတယ်အဲ့တော့ဈေးကွက်လှုပ်ရှားမှုလေးတွေရှိနိုင်ပါတယ်ဆိုတဲ့အကြောင်းကိုပြောရင်းနဲ့ဒီ market analysis လေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုလို့ရှိရင်လည်း like and follow subscribe လေးတွေလုပ်ထားပေးခဲ့ဖို့မမေ့ပါနဲ့ဘူးလို့ပြောရင်းနဲ့ကျွန်တော်ဒီ market analysis လေးကိုဒီနေရာမှာပဲညီကုန်းချုပ်ပါတယ်အားလုံးပဲ bye bye